ဆရာဖြစ်သူများအားလုံးပဲမင်္ဂလာပါဒီနေ့မြဝေပေးမယ့်အကြောင်းအရာတော့ဆရာဤတော်နာစီရဲ့မှန်ကန်ခြင်းနဲ့ရဲရင်ခြင်းဆိုတဲ့စကားပြေလေးပဲဖြစ်ပါတယ်လွန်ခဲ့သောနှစ်ပေါင်း35နှစ်ကျော်ကဖြစ်ပါသည်ကာယကံရှင်များမှမူလူပေါင်းနိုင်မရှိကြတော့ပြီဥအောင်တွန်းကျွန်တော်တို့ရွာမှာရွာတကြီးဥအောင်တွန်းအင်မတန်မှရဲရင်တတိရှိသည်ဟုကြော်ကြားသည်တခိုးတပြားကိုလက်ရဖမ်းမှု၍နာမည်ကောင်းလက်မှတ်နှင့်စုတော်ငွေများရခဲ့သည်နှလုံးမြူးသနက်ကန်ရသည်ဆေးခိုင်တကြီးခန့်အပ်ခြင်းခံရ၍ရွာစေရွာကိုအုပ်ချုပ်ရသည်ထိုရွာများ၌ဖြစ်ပေါ်သောအမှုကြီးငယ်တို့သည်စေရင်ကောင်းများမှတဆင့်သူစီရောက်ရသည်ကြီးတော်မှုဆိုလျင်ရုံးကပ်ပို့၍ငယ်သောအမှုဆိုလျင်သူပင်စီရင်ချက်ချလိုက်သည်တညာချုံနောင်ခွင့်နှင့်ငါးချက်အထိဒံငွေတက်နိုင်သောအာဏာရှိသည်လူကောင်ကြီးမားခံ냐၍ဥပရိယုတ်လဲကောင်းလာသည်အာယံဗလာလဲပြည့်စုံလာသည်နတိတကောင်ကိုလက်ပြင်ယူလက်သီးနှင့်ထိုး၍လဲနိုင်သည်ဟုပြောကြသည်သူအိမ်နှင့်ကျွန်တော်တို့အိမ်မှာမျက်စောင်းထိုးတလွယ်ခုအိမ်နီးချင်းဖြစ်ပါသည်ကျွန်တော်အမတ်တင်ညာထားတဲ့သောအရွယ်မှသူ့အသက်သည်90ခန့်ဟုခန့်မှန်းမိပါသည်ဆွေမျိုးမတော်တော်လဲသူ့ကိုကျွန်တော်ကဘိုးဟုခေါ်ပါသည်ဘိုးသည်ကျွန်တော်ကိုငယ်စဉ်ကချီးပိုးလာခဲ့သူဖြစ်သည်ဘိုးသည်အသားဖြူရာဝဲသူ့တကူလုံးမှာစင်းဤစင်းနဲ့များထိုးထား၍အလွန်လှသည်ဟုကျွန်တော်ယူဆခဲ့ပါသည်ကျွန်တော်အဖေကိုမှလည်းစည်းရုံများရှိပါသည်သို့သောသူ့လောက်မများထို့ပြင်အနက်ရုပ်သာရှိ၍အနီရုပ်မရှိဘိုးဤကျောပြင်ကိုကကျွန်တော်ကအယုတ်ကားဟုခေါ်ပါသည်ဘိုးရဲ့ဝန်းလျက်မောက်ဆန်းမအောင်ကျွန်တော်အယုတ်တွေကြည့်ခြင်းလိုပါအိုးအခုထိုင်ရင်ကြည့်လေမြင်နေရသားပဲမြည်ရဲ့မဟုတ်ဘူးမဟုတ်ဘူးမှောက်ကြည့်ရမှာဘူကောင်းတယ်ဘိုးဤကျေပြန်သောကျောပြင်ဝဲနဂါယုတ်၊ဂလုံယုတ်၊ဇောကြီးယုတ်၊ကြောင်ယုတ်၊ကြားယုတ်၊ချင်းသေးယုတ်စသည်တို့မှာဇေနီစေနတ်တို့ဖြင့်ယခုမျက်စိဖြင့်ကြည့်တော့လွန်စွာမှလက်ရာမြောက်လာပါပြီ။အချိုးစားကျလာ၍ပြီပြီတတရှိပါသည်။ဘိုးရဲ့ဒီယုတ်တွေဘိုးကိုဘယ်သူထိုးပေးတာလဲ။ဘိုးဟာဘိုးထိုးတာပေါ့ကွ။အောင်မယ်မဖြစ်နိုင်တာကြီးကိုဘိုးညာတယ်။ကဲဘိုးကျော်ကုန်းကိုမြင်ရလို့လားမှန်နေနောက်ပြန်ကြည့်ထိုးတာပေါ့ကွအောင်မယ်ဘိုးအိမ်မှာဘိုးကျော်ကုန်းလောက်ကြီးတဲ့မှန်တစ်ချက်မှမရှိရဲနဲ့ဘိုးဒီရီမောကအလကားပြောတာပါကွာဆရာဦးထိုးပေးတာပေါ့ကွဆရာဦးကိုမင်းသိတယ်မို့လားဆရာဦးဒီဘိုးအိမ်ကောင်းရင်ကထိုးခွင့်ဆရာဖြစ်ပါ၏ထို့ပြင်ရုပ်သွေးရုပ်ထုတွေထူသောဘဟုဆရာလည်းဖြစ်ပါ၏ဘိုးဒီရုပ်တွေထိုးတော့မနာဘူးလားယင်နာတာပေါ့မြည်ရဲ့ဒါပေမဲ့ယောက်ျားဆိုတာစေးထိုးခံနိုင်တဲ့တတိရှိရမဲကွငါမြည်လေကြီးရင်ထိုးခွင့်ထိုးရမဲကွသို့တော့ကျွန်တော်တို့အချိန်ရောက်သောကာလတွင်ထိုးခွင့်ထိုးခဲ့ကုန်၍ကံကောင်းသည်ဟုဆိုရမည်တို့ရာတွင်အချို့လူကြီးများကမကြိုက်ကြကျွန်တော်16နှစ်သားလောက်ကဆရာဦးကကျွန်တော်ပုံမှာအယုတ်ထိုးပေးသည်ထိုးရသည်မှာအနီစင်းအနက်စင်းနဲ့တကယ့်ကြားရောင်ထွက်ရမည်အသက်လဲပါရမည်သို့သောဤဖေကိုတတိကဲကအဖေချုပ်ကင်ထားသည့်လက်ထဲမှကုန်းအော်ယုံထွက်သည်ဖြင့်ပထမဆုံးတစ်ကြောင်းမြတွားရသည်ရာကြားယုံမဖြစ်ကြွဲ့ယုတ်ကလေးလိုလိုရေးရေးမြထင်တော့ဤဒီတော့ဆရာဦးကကျွန်တော်အဖေအားဘာပြောသည်ထင်သနည်းမောင်စဲရေးခုခေကလေးတွေတော့တတိသုံးပါပြီကွာငါသားတွေလည်းအတူတူပဲကွာမင်းတို့လိုငါတို့လို10နှစ်17နှစ်သားလောက်ကထိုးခွင့်ထိုးခံလာခဲ့လို့ရှိရင်ဒီကြားရုပ်လောက်ဘယ်ဖြုံလိမ့်မလဲကွာခံနိုင်ရည်ရှိတာပေါ့တွားတွားဆရာဦးကကျွန်တော်ကိုနင်လွတ်ပါသည်ကျွန်တော်ဒီပေါင်ကလေးထုံးနဲ့ထုံးနဲ့မျက်ရည်ကလေးဆိုးဆိုးနဲ့ဘယ်မျက်ရည်မဆိုးပဲခံနိုင်မလဲဗျလေးခွာရှိတဲ့ကြေးရုပ်ကြီးနဲ့တစ်ချက်ထိုးလိုက်ရင်သွေးတစ်ချက်ထွက်လာရင်
ဤခါ၌ကျွန်တော်သည်ထိုးဝင်းမြမကဆေးရုပ်တကိုယ်လုံးတွင်ရှိသောအဖေတို့ဘိုးတို့တတိကိုချီးကျူးမိပါသည်ဘိုးကပို၍များပါသည်ဘိုးသည်ခေါင်းဖြူဖြူကရုံးရိတ်ထားသူဖြစ်လျာငယ်ရိတ်မှဆ၍ခြေဖမိုးအထိကြောကုန်းလက်ပြင်ခြေသလုံးခြေချင်းကိုပါမကြံဆေးတွေအပြည့်ရှိ၏ဘာဤရွယ်ချက်နှင့်ဘာအစွမ်းထက်သည်တော့ကျွန်တော်မပြောတတ်ချေသို့သောခန္ဓာရည်ရှိသောယောက်ျားကောင်းဖြစ်ကြောင်းတော့ထင်ရှား၏ဘိုးသည်နေ့စဉ်နံနက်တိုင်းဖုန်ကြီးเจ้าကအုံမောင်းခောက်တွင်ထ၍ဖျားရှိခိုးပြီးစာရွတ်၏သူစာရွတ်သည်ကိုဘေးသုံးလေးအိမ်ကကြားရ၏သို့သောဘာမှနားမလဲပေသူအတန်ဟနနန်ဟနနန်ဟူ၍သာကြားနေရ၏အဖေဘိုးကဟနနန်ဟနနန်နဲ့ဘာလုပ်နေတာလဲအဖေရကျွန်တော်ငယ်တဲ့ကအဲ့ရတဲ့တွင်အဖေအားမေးခဲ့၏စာဝါတာခေါ်တဲ့သားရဲ့ဘာလို့စာဝါတာလဲအဖေရသူရထားတဲ့စာတွေကိုမမေးမပြောက်အောင်နှုတ်ကမြန်မြန်ရွတ်တာပေါ့ကွာကျွန်တော်လဲဘိုးလိုစာဝါခြင်းနဲ့အဖေဒါဖြင့်စာများများတက်အောင်သင်ပေါ့ကွာသမင်းစားခြင်းတော့သမင်းကြီးမှစားဖြစ်သလိုစာဝါခြင်းတော့ကိုတက်ထားတဲ့စာရှိမှပေါ့ကွာကျွန်တော်ဒီဘိုးကိုအဆဆအရာရာချီးကျူးအားကြခဲ့သူဖြစ်ခဲ့၏ကျွန်တော်ဒီဘိုးကိုအတူယူကကာကြီးခဝေးကဆ၍စာဝါခဲ့၏နှုတ်ပြီးဘိုးကအဆက်ဆက်ကအစင်သာရာတဲ့တရက်တပင်ရွာကအထူးအကျိုးပြုတဲ့ဥဖိုးနုဟုရှင်ပြုဖိဆာတွင်ရေးလျင်ကျွန်တော်ကလည်းမချို့အစင်သာတဲ့ကျို့ပင်ရွာကအထူးအကျိုးတည်တဲ့ဥဖိုးဆယ်ဟုကျွန်တော်အဖေနဲ့ရွာနမဲကိုနဗေထက်ဆူလိုက်တော့ကဘိုးကလွန်စွာသဘောကျလာ၏မောင်ဆယ်မင်းသားကြီးရဲ့ငှချေရနင်းလိမ့်မယ်ဟုခုံယူပြောဆို၏သို့သောဘိုးချေရနင်းမှုဘိုးကိုမိဘကခင်းရင်လာပါ၏ဘိုးသည်ရက်ရွာ၌အုတ်ချုပ်စီမံရာတွင်သူမင်္ဂလာဆောင်၌ဘိတ်သိက်သွင်းရာတွင်သူရှင်ပြုပဇင်ကံတို့၌ဩဘာစာများရေးသားဖတ်ကြားရာတွင်သူရက်သူရွာသားတို့အပြင်းလဲပြေပညာဘုဒ္ဓလည်းရအောင်ဇန္ဒီပတ်တော်တို့ကိုတန်နေတန်ထားနှင့်ခေါ်ပြောရာတွင်လည်းသူထိုသူသည်အသက်50ကျော်၌ကံချော၍အကြံတော်တလွဲကိုလိုက်မားမိချည်သည်မချောဖြူသူသည်နာမည်နှင့်လိုက်အောင်ဖြူသည်ချောသည်လှသည်ချောသည်လှသည်နှင့်အမျှကမြင်ကျော်ထ၍လင်ငယ်နေတတ်သူသူ၏ပထမဆုံးယောက်ျားသည်သူမြောက်မှထားတာပတ်ပင်းမိ၍သူအားလေခင်းနဲ့ခေါ်သွားကဓာနှင့်ခုတ်သက်ပြီးသူ့ကိုယ်သူတော့မြေထားနှင်းခံ၍ပွဲချင်းပြီးစီရင်ပစ်လိုက်ပြီးသို့သောမကောင်းမှုပြုရန်အကုသိုလ်ကံကြံသေးသောမဟဝါကမသိလေပင်ဓာတန်ရာတွင်နှင့်မေမျောနေရာမှတတိပြန်ရလာခဲ့သည်ဘိုးနှင့်အခင်းဖြစ်ပွားရန်အချိန်မှာထိုမိမ့်မှသည်အသက်30ခန့်လေဘေးမှာဓာတန်ရာနှစ်ချက်ရှိသည်အသားရောင်ဖြူဖြူဝင်းဝင်းနဲ့ပြပြတင်းတင်းထိုအချိန်၌သူဤဒုတိယလောတတိယလောမပြောတတ်သည့်လင်ယောက်ျားမှာဘိန်းစားဖိုးဆိုင်ကျွန်တော်သတိပြုမိသောအချိန်မှာမချောဖြူသည်ရွာထဲမှာကရောင်းရွက်၍ငရုတ်ချက်သွန်စီစားဆသောကုံစုံရောင်းသည်ဘိုးသည်ထိုကုံစုံဝယ်ရင်မှစတင်သည်ကျွန်တော်သည်အမတ်တင်ညာထားတဲ့တော့ရွယ်မှစ၍ဘိုးအိမ်မှာအနေစားများသည်အเจ้าမှာဘိုးအိမ်မှာဘယ်တော့မှဟင်းကောင်းမပြတ်ချေမပြတ်ချင်းမှာကြေးရွာလေးထုံးစံရှိ၏ရွာတွင်ကျွဲနွားတည်ရသော၎င်းတက်ရသော၎င်းအမဲသားပေါ်လျင်တကြီးအိမ်ကိုတွေပိုးရသည်ဝန်တွင်သာအစုံလဲပါသည်ဘိုးအုပ်ချုပ်သောရွာကဆယ်ရွာဆိုတော့ဘိုးအိမ်မှာအမဲဟင်းလျာပြက်သည်မရှိချေဘိုးကိုယ်တိုင်ကတော့အမဲသားမစားချေကျွဲနွားအဖြစ်အသွက်မွေးရသောကြေးရွာတို့တွင်အမဲသားမစားခြင်းသည်လူကြီးလူကောင်းတို့၏ဂုံအင်ကတရက်ဖြစ်ပေသည်ဘိုးတို့ဂေါ်ဘုံတရက်ကိုတွေးရည်ရင်ပါသေးသည်ဝါရဲမွေးရသည်ဆိုတော့
ကျွန်တော်တို့လေတော်ဒေတာမှာငါပေါ်သည်ဒီတော့မချောယူကကုံစုံရောင်းခြင်းကိုရက်ဆိုင်၍မုံဟင်းငါရောင်းသည်ထိုအခါဘိုးကကျွန်တော်ကိုကူတုံးလို့၍မနှက်တိုင်းမချောယူမုံဟင်းငါလာတိုင်းဟေ့ဒီနေ့မုံဟင်းငါစောင်းမလားမေးသည်ကျွန်တော်ကတော့စနေသားအရွယ်လောက်ဘယ်သိလဲအုံမတော့အမြဲတမ်းခေါင်းငိမ့်သည်ပေါ့ဘိုးဤအိမ်သားများကတော့နှာခေါင်းရှုံကြပြီးရှိမိနေကြပြီးတို့ကဘိုးမှာဇနီးအမေကြီးနဲ့သမီးနဲ့သမက်ရှိသည်ကျွန်တော်ကမဝင်ငါကြွေးတော့ဝါရွဲမှာတသက်လွတ်သမားတို့ကမုံမူဘလူစားပါသနီးဟုဟင်းရီမစမ်းသေးပဲသူ့အိမ်ကနိုးစီနဲ့စမ်း၍စားပါသည်ခမညာအော်အာကဘိုးလူကြီးလူကောင်းခေါ်ဖို့မဆိုးဘူးနော်ဦးကြီးတို့နီးယူကြထို့ပြင်ဘိုးတွင်သူများနှင့်မတူသောထူးခြားချက်တရရှိသေးသည်ဘိုးသည်ထမင်းစားပြီးပလုတ်ချင်းသောအခါ၌၎င်းတစ်ခုခုစားတော့ပြီးပလုတ်ချင်းသောအခါ၌၎င်းဘယ်တော့မှထွေးမပြစ်ချေပလုတ်ရည်ကိုမျိုးချလိုက်သည်သာဖြစ်၏ကျွန်တော်ကဘိုးလုတ်ပုံဟာသူများနှင့်မတူဘူးမယွံဘူးလားဟုမေးသောအခါဟာကိုပါဇက်ထဲကဟာကိုယွံနေမှဖြင့်လေပင်လီပြီဖို့သာရှိရတာပေါ့ကွာဟုပြန်ဖြေပါသည်ဟုတ်တုတ်တုတ်ပဲရင်းတို့လျင်မချောဖြူသည်ကုံစုံရောင်းရင်ဖြင့်၎င်းမုံဟင်းငါရောင်းရင်ဖြင့်၎င်းဘိုးအိမ်နေတိုင်းလိုလိုဝင်ထွက်နေရမှလေးငါလာမြကြသောမချောဖြူယောက်ျားဘိန်းစားကိုဖိုးဆိုင်မှာအိတ်ထဲဘိန်းငါကျက်သားခန့်နဲ့လက်ပူးလက်ကျက်ဘိုးကဖမ်းမိလေ၍သူခမရထောင်ကျသွားရှာလေ၏ဘိုးကသူ့နောက်လိုက်မတရားသက်သေများနဲ့တသက်အမှုစင်နာဖြစ်ကြောင်းကိုတရွာလုံးကသိကြ၍တပြေးတောက်တောက်နေကြ၏ကိုဖိုးဆိုင်သည်ဘိန်းစားတော်လဲမခိုးတတ်မဝတ်တတ်လူကောင်းတယောက်ဖြစ်၏သူဟာသူထမ်းတက်၍စား၏မြုံထောင်၍စား၏ထိုမြအရက်ထဲကလူကြီးများသည်ဘိုးကိုဝမ်း၍ကျင်စာပြုလာ၏ဒီနောက်မကြာမီတွင်ဘိုးသည်သူ့အိမ်သူအိမ်သားများနှင့်ရံဖြစ်ကြလေ၍အမေကြီးသည်သမီးနှင့်သမက်ကိုခေါ်ကာသူ့ဇာတိရွာသို့ပြန်သွားလေတော်သည်ဘိုးကမိသူမြတရားချ၍မရတော့ပြီယခင်တုန်းကရဲရွာအိမ်တော်ရေးကိစ္စတို့မှသူကသာဖြန့်ဖြည့်စီမံခန့်ခွဲပေးခဲ့သည်သူ့ဇက်တွင်ကသူသာဇက်เสียအချားဇက်เสียကိုလက်မခံတော့ပြီနောက်ဆုံးနှစ်၌ကမချောဖြူသည်ဘိုးဤအိမ်မော်သို့ရောက်လာလေသတည်းသို့သောဤရက်တွင်ဘိုးဤရလက်ကကြာဆုံးခြင်းပေသည်မချောဖြူဘိုးအိမ်ရောက်ပြီးဒုတိယမြောင်နေ့နဲ့တွင်အသက်60မြာရှိသည်သောအမေကြီးတယောက်တရှိကြီးတစ်လက်ကိုကိုင်ကဘိုးဤအိမ်ဝင်းထဲရောက်နေလျက်ဓာတ်တလက်လက်နှင့်ဆဲရီချိန်မောင်းနေတော်သည်ဟဲ့အောင်တွန်းနင်းဗလာကောင်းလာတယ်တတိကောင်းလာတယ်ဆိုခြိုက်တဲ့လက်နဲ့ကင်ပြီးတကားဖွင့်ခဲ့စမ်းစင်းခဲ့စမ်းချလွန်အင်းရှိနေရန်အကာကိုသူ့ဓာတ်နင်းပစ်လိုက်သည်ထို့နောက်ပြန်ကောက်ကဟဲ့အောင်တွန်းနင်းတတိနဲလာကြီးလားငါ့လိုအမဲအိုကြီးနဲ့ရင်မဆိုင်ဝန်းတော်ဘူးလားလူချင်းကြောက်ရင်နင့်မှာနှလုံးသားနဲ့ရှိတယ်မဟုတ်လားဟောဒီမှာပစ်လိုက်စမ်းဟဲ့ရင်ကိုကော့ပြီးသူဓာတ်တဖန်ပြစ်လိုက်ပြန်နေသည်အိမ်ပေါ်ကတော့ဘာတန်ရမကြားရစိတ်ငြိမ်လာသည်လူတယောက်များမရှိဘူးထင်ရသည်သို့သောဘိုးနှင့်မချောဖြူရှိတာအမှန်ညကပင်မိအိမ်ထုံးတာမြင်ရသေးသည်ယခုမနေ့အစောကြီးမှစောစောစီစီဒီအမေကြီးကကျွန်တော်အိမ်ရမနိုးမီကပင်လာရောက်စုပူနေခြင်းဖြစ်သည်ဘိုးအိမ်သည်တထက်အိမ်မြက်အောက်ဆင်းမရှိမြေကြီးပေါ်ဇဝဲကလေးထိုင်ထားသည်အိမ်ရင်ကမှာနှစ်တလက်မှတစ်သားရန်တွေကိုချက်ချီကရိုက်ကက်ထားသည်ထိုနှစ်နှစ်နှစ်၌အပေါ်တရောအောက်ထက်ရောတကားတွေအလုံးပိတ်ထားသည်ကျွန်တော်သည်အိယာမထကကြတဲ့မှအံဩစွာနှင့်လှမ်း၍ကြည့်နေသည်အမေကြီးသည်ပိန်တော်လဲစိတ်ကဆောင်နေ၍တော်တော်ပဲမာကြောပုံပေါ်သည်သူသည်အော်ဟဲ့ဆဲရရင်အောင်နေရန်ကိုဓာနှင်ခုတ်လိုက်အိမ်အပေါ်ရက်ကိုလှမ်းပစ်လိုက်မောရင်ထိုင်နားလိုက်နောက်ပြီးတဆကန်းထားလိုက်နဲ့
ရွယ်နဲ့မလိုက်အောင်ဒေါသနဲ့တတိကကြီးလာပါသည်ဟေ့အောင်တွန်းမရခိုးရဲ့လူတရိษံရဲ့နင်းငတ်သမက်အိတ်ထဲအတင်းဘိန်းထည့်ပြီးနင်းနောက်တော်ပါတသက်လိန်တွေနဲ့အမှုစဉ်ပြီးထောင်ချတယ်ဆိုတာလူတိုင်းကသိကြတယ်ဟဲ့ချွလွန်ဓာတ်နဲ့တစ်ချက်ပြလိုက်ပြန်သည်နင်းဟာဆဲခိုင်တကြီးဖျားကိုစုဆရာကြီးဘိတ်သိက်ဆရာကြီးရတုဩဘာဆရာကြီးကွက်စိတ်ဆရာကြီးဆိုတဲ့ဂုံတွေမှမထောက်ဘူးငဒွန်းရဲ့ကိုမြောက်မထားစင်းကနေမှာတွန့်တုတ်စင်းပေမယ်ညအတွက်ငါတစ်ခါကနှစ်ခါရှက်နှစ်ခါကသုံးခါရှက်တစ်သက်လုံးရှက်နေရမှာလားဟဲ့နင်တို့တက်ပြီးငါဘာတည်ပြစ်မဟဲ့ဤချိန်၌ကျွန်တော်မှာအသက်၈နှစ်၉နှစ်မြတ်တာရှိအောင်ဖြစ်၍အဖေနားသို့ချင်းကက်သွားကအဖေရဲ့ဘိုးကဒီအမေကြီးပိန်ပိန်ကလေးများဘာလို့ကြောက်နေရတာလဲအောက်ဆင်းပြီးဖမ်းလိုက်ရောပေါ့ဘိုးကအာမားကြီးကြီးတာပဲမဟုတ်လားနှုတ်ဤဘိုးကလူကြီးတကြီးဟဲ့ဘာကြီးဖြစ်နေနေကို့အမားလုံးမိတဲ့အခါမှာမှန်သူကိုရင်မဆိုင်ဝန်းတော်ဘူးကြောက်နေရောဒါဟာတရားသဘောပဲကျွန်တော်နားမလည်ပါဘူးဖေယားအေးငါသားကြီးတော့နားလည်လာပါလိမ့်မယ်သူချိန်၌ကျွန်တော်သည်ဘိုးကိုသာတနာနေတော်သည်ဘိုးဘက်ကဘယ်သူမှကူညီမဲ့သူလည်းမရှိပါလားဒီအမေကြီးကိုလာတားခြင်းဆွဲငင်ခြင်းလည်းညီသူများမပြုကြအကယ်၍အခြားအိမ်၌သာဤသို့ဖြစ်နေပါမူဘိုးကိုယ်တိုင်သွားရောက်ဖြန့်ဖြေလိမ့်မည်စင်စစ်တကြီးဥအောင်တွန်းဤမတရားပြုမှုကိုတရွာလုံးကမုန်းတီးယွန်ရှာနေကြခြင်းဖြစ်သည်ဖြစ်နိုင်လျင်အမေကြီးဘက်ကပင်အကူအညီပေးကြပေဦးမည်သို့တော်အကူအညီစရာပင်မလိုအမေကြီးကအံ့ဩပွေကောင်းလောက်အောင်ဇွဲတတိကြီးလာပါပြီဤနေ့ပထမနေ့ကနနက်ဝီလီဝီလင်း၌ယမန်နေ့ကအတိုင်းအံ့ရောက်လာပြီးယမန်နေ့ကအတိုင်းပြုတ်မှုပြန်တော်သည်အမေကြီးသည်ဤတို့ကြီးမနက်တိုင်းလာလို့ဤပင်စမမြောင်းနေ့ဝယ်ဥအောင်တော်နေမချောဖြူတို့သည်ဖြစ်စည်းပစ္စည်းများကိုလဲတစည်းနင်တင်၍ထွက်ခွာသွားကြတော်သည်ဤခင်းဖြစ်နေခြင်းဘိုးအိမ်သို့မသွားရန်ကျွန်တော်အားတားမြစ်ထား၍ရင်းညက်နေလဲပေါ်ပစ္စည်းတွေတင်နေတော့မှဘိုးကိုကျွန်တော်နောက်ဆုံးမြင်လိုက်ရခြင်းဖြစ်သည်ထိုချိန်၌သူ့အမိသူများကလည်းလာ၍နှုတ်မဆက်ကြချေရွာတွင်တကြီးမရှိတော့ကြောင်းကြားသိရသောအခါ၌စေငေါင်းတွေခေါ်၍ဖြစ်ပုံကိုစစ်ဆေးမေးမြန်းပြီးဥအောင်တော်အားတကြီးရာထူးမှချလိုက်ကနောက်ထပ်တကြီးအစ်စ်ရွေးပွဲလုပ်လိုက်လေသည်ဥအောင်တော်ကဂုံသိက္ခာအဖက်ဆယ်မရလောက်အောင်ကြာစင်းလေ၍ရွာသို့ပြန်ပြီးမချင်းကရဲတော်ပေသူ့အိမ်ကိုသူ့အမေကြီးနှင့်သမီးတို့ပြန်၍နေကြသည်ဥအောင်တော်သည်ဤမမကြာမီတွင်စိတ်ရောလူရောပင်မဆင်းရဲစွာဖြင့်တည်ဆုံးသွားသည်ဟုကြားသိရလေသည်ယေရှုတင်ပါတယ်တတိနှင့်တစ္ဆာမှန်ကန်ခြင်းနှင့်ရဲရင်ခြင်းတို့သည်လွန်တွဲနေ၏တစ္ဆာမဲ့သူသည်တတိမဲ့သူဖြစ်၏တစ္ဆာရှိသူသည်တတိရှိသူဖြစ်၏တစ္ဆာကိုတတိနှင့်ဆောင်ထင်းရ၏တတိဆိုရာ၌မှန်ကန်သောကိစ္စကိုရင်းဝင်စွာပြုလုပ်ခြင်းသာမဟုတ်သေးမကောင်းမှုကိုဆောင်ထင်းခြင်းမှားယွင်းသောစန္ဒလောဘကိုချုပ်တီးနိုင်ခြင်းအောင်ဤတိခဏနိုင်ခြင်းတို့သည်လည်းတတိမီ၏မှန်ကန်ခြင်းနှင့်ရဲရင်ခြင်းလည်းထိုနည်းအတူတစ်ခုနှင့်တစ်ခုအမိတည်းပြုနေ၏ပင်ကိုမူလကမိမြပင်ရဲရင်သူဖြစ်နေစေကမူမမှန်ကန်သောအမှုကိုပြုလိုက်မိပြီဟုမိမိကိုယ်ကိုမိမိသိလိုက်သည်နှင့်ဒီပြိုင်နဲ့ထိုသူဤရဲရင်ခြင်းတို့သည်ပျောက်ွယ်သွား၍ကြောက်ရွံ့သူဖြစ်သို့ရောက်ရှိသွားလေတော်သည်ယေရှုတင်ပါတယ်